မင်္ဂလာပါဝိဇ္ဇာ channel မှာကြိုဆိုပါရယ် channel လေးကိုလည်း subscribe လုပ်ထားပေးပါခင်ဗျာမိတ်ဆွေများခင်ဗျာခုနှစ်နှစ်သားသမီးများအတွက်တစ်နှစ်စာအခမဲ့ဟောကိန်းများကိုစတင်လိုက်ပါပြီမိတ်ဆွေတို့ဤမွေးနေ့နှင့်အသက်ကိန်းများမပါဝင်သေးပါကစောင့်မျှော်အားပေးကြဖို့အသိပေးလိုပါတယ်တစ်နှစ်စာဟောစရံနားထောင်နေအသက်ယူပုံမှာ20နှစ်ပြည့်ပြီလင်20တနှစ်ဟုယူပါတနစ်စာဟောကိန်းဟုဆိုတော့လေတင်ဤမွေးနေ့မရောက်မီဟောကိန်းတစ်ခုတင်ဤမွေးနေ့ရောက်ပြီးနောက်ဟောကိန်းတစ်ခုကိုနားထောင်ရပါလိမ့်မည်ဥပမာတင်ဒီယခုချိန်တွင်အသက်20နှစ်ထဲတွင်ရောက်ရှိနေပါကမွေးနေ့မတိုင်ခင်အသက်20နှစ်အတွက်ဟောစရံမွေးနေ့ကျော်ပါကအသက်21နှစ်အတွက်ဟောစရံကိုနားထောင်ရပါမည်2023 April လမှ2024 April လအထိတမစ်စာဟောစရံနှင့်ရေဒီယာများဤဟောကိန်းသည်စနေသားသမီးများအသက်53 27 29 38 45 53 67 69 89နှစ်အတွက်သီးသန့်ဖြစ်ပါသည်တမင်းလူတက်ရောက်ကိန်းသည်ကြီးငယ်မဟုအိမ်အောင်ရှိသည်ဖြစ်စေမရှိသည်ဖြစ်စေဘုံစည်းဝါးယာဓုအလုတ်များနှင့်ပတ်သက်၍အောင်မြင်နိုင်သည်အဆောက်အုံမြေယာရေစိတ်ခံပစ္စည်းပရိဘောဂများဝင်လာတတ်သည်နာမည်ဂုံတင်းကျော်သောအများဤလေးစားချစ်ခင်မှုရသည်အထူးသဖြင့်ယာတပ်ပံကိစ္စဖြစ်သည့်အိမ်တော်မှုတွင်အိမ်တော်ပဲကောင်းရနိုင်သည်ဒါလုံးလုံးဒါဝင်ဝင်ကောင်း၏၎င်းတို့သည်ယောသားမာနချပြီးတန်ရှင်းစွာကြိုးစားလုပ်ကင်သူများအတွက်သာအခွင့်အရေးအပြည့်အဝရှိသည်တို့ရာတွင်မကောင်းမှုဒုစရိုက်ပြုသူများဖဲကျင်အလုံးများကစားသူအရက်လောင်းကစားသူလိန်လေရုပ်မာသူကောက်ကျင်နှင်းဆဲသူဖြစ်ပါကကောင်းကျိုးတွေရုတ်တရက်ရပ်သွားတတ်သည်သူတစ်ပါးလှုပ်ကြံကြောက်တွန်းခံရ၍ဘဝပြည့်စီဝါအင်းအိုင်ပညာများပါစီရင်ခံရတတ်သည်လက်ရှိစီဝါဥစ္စာတို့ကိုရန်သူမျိုး၅ပါးမှမကာကွယ်မတားဆီးနိုင်ယခုနှစ်တွင်တင်းသည်ခရီးသွားရခြင်းဖျားဖူးအလူမင်္ဂလာကုသိုလ်ကောင်းမှုခရီးသွားရခြင်းမျိုးရှိလိမ့်မည်သို့သောခရီးသွားရတွင်စိတ်တော့ကဖြစ်ရခြင်းအနည်းငယ်စိတ်အနှောင့်အယှက်ဖြစ်ရခြင်းမျိုးရှိလိမ့်မည်တင်သည်အိမ်တော်တွေဖြစ်ပါကဇနီးပြားကအကူအညီထောက်ပံ့အထိုက်လျောက်ပေးနိုင်လိမ့်မည်တောက်ကြသားသမီးနှင့်တောက်ကြအမိရှင်များအကူအညီအထိုက်လျောက်ပေးပါလိမ့်မည်တောက်ကြနှင့်တာဟပစ္စည်းများအထိုက်လျောက်ကောင်းကျိုးပေးပါလိမ့်မည်ရှင်တိဝလိဘုံတော်ဝင်ခြင်းယဟဝိရခြင်းအလူဒါနပြုရခြင်းဖျားဖူးတွားရခြင်းမျိုးရှိလိမ့်မည်ရွှေနှင့်ရွှေတဲ့ပစ္စည်းများဝင်ရောက်လာခြင်းရှိလိမ့်မည်ဆွေမျိုးမိတ်ဆွေငါအများဧည့်သည်များရောက်ရှိလာခြင်းရှိလိမ့်မည်ရေလန်းခီးသွားရခြင်းလူမျိုးကြားအကူအညီရခြင်းမျိုးရှိနိုင်သည်ဗုဒ္ဓဟူသားသမီးနှင့်ဗုဒ္ဓဟူနှင့်အမိရှင်များကောင်းကျိုးပေးလိမ့်မည်အကူအညီထောက်ပံ့များပေးလိမ့်မည်ဗုဒ္ဓဟူနှင့်ရာရာလာဝပစ္စည်းများရောင်ရောင်ဝဲဝဲဝင်ဝင်ထွက်ထွက်ကောင်းကျိုးပြုလိမ့်မည်ဆက်ပစ္စည်းကရိယာများဝင်ခြင်းထွက်ခြင်းပြောင်းလဲတက်ဆင်ရခြင်းမျိုးရှိလိမ့်မည်အင်္ဂါနံစစစစညပစ္စည်းများရောင်ခြင်းဝဲခြင်းဝင်ခြင်းထွက်ခြင်းတို့ထူးခြားသောအကျိုးကျေးဇူးမရနိုင်သေးချေအင်္ဂါနံစစစစညပစ္စည်းကရိယာများဝင်ခြင်းထွက်ခြင်းများရှိလိမ့်မည်အင်္ဂါသားသမီးနှင့်အင်္ဂါအမိရှင်များလည်းဝင်ခြင်းထွက်ခြင်းရှိလိမ့်မည်ယခုနှစ်တွင်ငွေကြေးနှင့်ပတ်သက်၍အခြေအနေမကောင်းနိုင်သေးပါငွေကြေးအကုန်ကျများခြင်းသူတစ်ပါးထံကျွေးတင်ခြင်းသူတစ်ပါးထံသို့ချီးထားသောငွေများလည်းအလွယ်တကူပြန်ရရန်မလွယ်ကူခြင်းငွေလိမ်ခံရခြင်းငွေကြေးအကျပ်တဲများကြုံတွေ့ခြင်းရှိလိမ့်မည်အလူပွဲများမင်္ဂလာပွဲများစီစဉ်ထားပါကရှေ့ဆိုင်ရခြင်းအစီအစဉ်များပြည့်ခြင်းရှိလိမ့်ပြီးကာနေပတ်သက်သောပြဿနာများရင်အန္တရာယ်များ
ကယူဆရလိမ့်မည်တနင်္လာသာသမီနှင့်တနင်္လာအမိရှင်များကြောင့်စိတ်ပူပန်တောကရောက်ရခြင်းထိုသူတို့မှစိုးကြိုးပေးခြင်းကိုကြွားလိမ့်မည်တနင်္လာ၌ပစ္စည်းများနှင့်ပတ်သက်၍လည်းဆုံးရှုံးနစ်နာခြင်းစိုးကြိုးပေးခြင်းတို့ကြွားလိမ့်မည်ယခုနှစ်တွင်လူငယ်လူရွယ်များပညာရေးအထူးညံ့လိမ့်မည်စာမေးပွဲဖြေဆိုတော်လဲမအောင်မြင်ခြင်းပညာရေးနှင့်ပတ်သက်၍အထူးအားနည်းခြင်းပညာရေးဆိုင်ရာကိစ္စရပ်များအဆင်မပြေခြင်းများဖြစ်လိမ့်မည်လူမှုရေးရမိပြတ်တတ်ခြင်းလူမှုဆက်ဆံရေးမျက်နှာပြက်စရာများကြုံခြင်းမိတ်ဆွေမှမကောင်းကြံစီခြင်းမျိုးရှိလိမ့်မည်တမီးမိန်းကလေးရှိပါက၎င်းအတွက်လောစွာစိတ်တော်ကရောက်ရလိမ့်မည်မုတ်ဆိုးကိုမုတ်ဆိုးမှအမျိုးသမီးတို့ဝင်ရောက်လာပါကပြဿနာကြုံရလိမ့်မည်ကြာသာပတိသာသမီများနှင့်ကြာသာပတိနှင့်အမိရှင်များတင့်အားမကောင်းသောအကျိုးကိုပေးလိမ့်မည်ကြာသာပတိနှင့်ပဖပပပပစ္စည်းများအစိုးအညံ့ရှိလိမ့်မည်အထူးဆိုးကျိုးပေးလိမ့်မည်တင့်ထံမှလည်းထွက်သွားပါလိမ့်မည်အလုံးကိုင်းနှင့်ပတ်သက်၍အခဲခဲကြက်တဲကြမှမမျော်လင့်ဘဲနှင့်လုပ်ငန်းကိုင်ငယ်များအလုံးကိုင်းများအောင်မြင်လိမ့်မည်အလုံးကိုင်းအကြီးအကဲများမမျော်လင့်ဘဲနှင့်မထင်မှတ်ဘဲနှင့်တင့်အားအကူအညီထောက်ပံ့များပေးလိမ့်မည်။ဖခင်နေမကောင်းဖြစ်ခြင်းရှိပါကပြန်လည်ကောင်းမွန်တက်တာလာလိမ့်မည်။တနင်္ဂနွေသားနှင့်တနင်္ဂနွေနံအမည်ရှင်များမမျော်လင့်ဘဲနှင့်မထင်မှတ်ဘဲနှင့်တင့်အားကောင်းကျိုးပေးနိုင်ပါသည်။အကူအညီထောက်ပံ့များပေးနိုင်ပါသည်။တနင်္ဂနွေနံအာအီဥအေအောပစ္စည်းများမမျော်လင့်ဘဲနှင့်မထင်မှတ်ဘဲနှင့်အကျိုးပေးနိုင်ပါသည်နိုင်ငံရခြားမှဖြစ်စီရဝေးမြေခြားမှဖြစ်စီလူမျိုးချားများတင့်ကိုအကူအညီပေးနိုင်ပါလိမ့်မည်စနေသားသမီးနှင့်စနေနံအမိရှင်များတင့်အားအကူအညီထောက်ပံ့ပေးပါလိမ့်မည်စနေနံတထတဒနပစ္စည်းများတင့်အားအလေလက်တန်းအဖြစ်ကောင်းကျိုးပေးနိုင်ပါသည်တနင်္ဂနွေတက်ရောက်ရေတရာသူကတော်လောကဝိတုပရိစေဘစိတ်ပါရွတ်ပါတီဟုရွတ်လာညွတ်ဆောင်ပါအိမ်ဖျားတွင်ရှောက်တီးတုတ်ကတ်လူပါဖျားတီးတင်းနာကြုံလျင်ငွေလှူပါမိဘဆရာသမားယဟန်တန်ဃာကိုအဝိထေမျက်နာတုတ်ဘဝဆောင်လူပေးပါအာဟာရဒါနလှူဒန်းပါဖျားစီဒီပါတန်ရှင်းရေးပြုလုပ်ပါမုံလုံးရေပေါ်ဝေပေးပါယဟန်တန်ဃာတော်အားဘဲသားဟင်းနှင့်အုတ်ထမင်းလူပေးပါငွေချေးအခက်ခဲကြုံရပါကငါးချောက်ကောင်ရှင်နိုင်သောရေပင်လှုပ်ပါခိုးစားကြွေးပါအလုတ်ကင်အတွက်အုံးစံခြေတုတ်ခုံဖျားမှလှူပါထီထိုးကြည့်ရင်တော့လေးချောက်ရှိများများပါတာထိုးပါယခုမိမိရောက်နေသောအသက်တွင်ကုသိုလ်ပါသောရေရရာများပြုလုပ်ပေးခြင်းအဖြစ်အစိုးရပြေပြောက်ပြီးအကောင်းတွေရရှိခံစားရပါလိမ့်မည်ထို့ကြောင့်မိမိတက်ဆန်းသူ၏ပြုလုပ်ဆောင်ရွက်ကြပါဤဟောဂိမ်းများသည်မိတ်ဆွေတို့၏မတူကွဲပြားသောမွေးစာတာမဟာဘုတ်အမည်နာမဂျိုစားကိန်းနှင့်အသက်ကိန်းကံသုံးပါးနှင့်မိသားစုပတ်ဝန်းကျင်အခြေအနေများပေါ်မူတည်၍ကောင်းခြင်းဆိုခြင်းအနည်းများကွာခြားပါလိမ့်မည်ဝိဇ္ဇာ channel ကို subscribe လုပ်ပြီးအတင်များကိုစောင့်မျှော်နားဆင်ပေးကြပါခုနှစ်သားသမီးအားလုံးဘေးကင်းရန်ကွာကျန်းမာချမ်းသာကြပါစေ